ဒီနေ့ကျွန်တော်တို့ဒီမိုကရေစီဟာလာခေတ်ကိုရောက်သွားပြီဟာလာအားလုံးလွတ်လပ်စွာလွတ်ခွင့်ရသွားပြီ အဲ့လားအားလုံးလွတ်လပ်စွာလွတ်ခွင့်ရသွားပြီလွတ်လပ်စွာပြောခွင့်ရှိသွားပြီဆိုတဲ့ဟာတို့ကြောင့်ကျွန်တော်တို့ကလည်းဒါကဟိုဟာပေါ့တဦးတယောက်ကိုပုတ်ခတ်ပြောဆိုထားတာမဟုတ်ဘူးကျွန်တော်တို့ကစိတ်ကူးရင်တက်တက်ဆိုပြီးတော့ကျွန်တော်တို့ဖြစ်လာခဲ့တဲ့အနာဂတ်နဲ့ဖြစ်မဲ့အနာဂတ်ကိုကျွန်တော်တို့ကပုံဖော်ပြီးရိုက်ကူးထားတာဖြစ်တဲ့ကြောင့်ကျွန်တော်တို့ကဘယ်သူ့မှာပုတ်ခ
မဘကိုနေတဲ့လင်းဆိုကျွန်တော်ပြောတယ်အကိုလုံးဝကျွန်တော်အကိုကမင်းသားတရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကလုံးဝကိုအဖီမရှိဘူးလုံးဝဗီလိန်ဖြစ်မယ်အဲဥထေရတာပြောစရာမလိုတော့ဘူးပေါ့နော်ဒါကိုနေမျိုးအောင်ဆိုလဲပြောစရာမလိုအဲ့လိုမျိုးပေါ့ဟိုမှာမင်းသားငယ်တွေဆိုလဲကျွန်တော်တို့ကပြောငှားတာလုံးဝဗီလိန်လုတ်ချင်တယ်ဖီရောမဖီဘူးဇလန်းကိုဖီပေးပါဆိုရင်တော့ကျွန်တော်ကအကိုတို့လည်းမရိုက်နဲ့ကျွန်တော်လည်းမရိုက်ချင်ဘူးကျွန်တော်တို့ကပြောပြီးတော့လုတ်တဲ့အတွက်ကြောင့်ဒီဒီဒီဘက်မှာကျွန်တော်လိုချင်တဲ့ item ကိုကျွန်တော်ပြောတဲ့အခါမှာသူတို့တိတိကျကျလေးကျွန်တော်တပံ့ပိုးကူညီပေးခဲ့ရပေါ့နော်လေးမှာဆိုရင်ကျွန်တော်ဟိုလေဇလန်းကျွန်တော်ရိုက်ခဲ့တဲ့ကားတွေလည်းအများကြီးပါယုံတင်ခဲ့တဲ့ကားတွေညီမတို့လည်းကြည့်ပဲကျွန်တော်ရိုက်တဲ့ကားတွေအကုန်လုံးကကျွန်တော်ရဲ့ပတ်ဝန်းကျင်မှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုပဲကျွန်တော်ကဟိုဇလန်းဖန်တီးပြီးရိုက်တာများတယ်အခြေခံလူတန်းစားရဲ့ဘဝအခြေအနေကိုကျွန်တော်ရိုက်တာများတယ်အခုတော့မဟုတ်ဘူးကျွန်တော်ကနောက်တစ်ခုတစ်ခုဖြစ်သွားမှနောက်တစ်ခုကျွန်တော်ခြေလမ်းများတော့မဟုတ်ဘူးကျွန်တော်ငကိုကလေးအများအားကျွန်တော်ကမတူအောင်စဉ်းစားထားတာဟာရှိတယ်ကျွန်တော်အခုရေးနေတဲ့ဇက်ဆိုရင်ဟိုဘောဟိုသုံးပုံမှနှစ်ပုံတော့ပြီးသွားပြီတပုံတော့ကြံသေးတယ်ဒါ ND ဘက်ကိုငါနိုင်ငံတော်ဆိုပြီးကျွန်တော်ရေးနေတာလေးရှိတယ်ဒီနိုင်ငံကြီးသားအခုမှယုံတင်လို့ပေါ့တော့ဒါနိုင်ငံကြီးသားရိုက်တာတနှစ်ကျော်သွားပြီဟိုကောင်ရေးတာကျွန်တော်6လလောက်ရှိပြီပေါ့နော်ကျွန်တော်ဖန်တီးနေတာအဲလိုမျိုးလေးတွေပါကျွန်တော်တို့ကမရိုက်ခင်ကတည်းကကျွန်တော်မတူအောင်စဉ်းစားတဲ့ဒါဆိုရင်ဒီငါးနိုင်ငံတော်မှာဆိုရှင်တော့ဒါတူတူဖြစ်ရဲ့ဒါအကြောင်းအရာအများကြီးပါလို့ရှိတယ်100%ပါ100%ပါအဲ့ဒီပုံမှာမှအခုနကျွန်တော်တို့ဝန်တန်းပေါ့ဝန်တန်းတယောက်ကဝန်တန်းရဲ့တိတ်ခါနဲ့ဝန်တန်းရဲ့စီမီစီကန်ကိုလိုက်နာရမယ်ဆိုတဲ့ဟာလေးပေါ့နောက်ဆုံးသူဘလောက်ကြီးပဲဟာလာသူဟိုလာစားတာပဲဖြစ်ဖြစ်မဟုတ်တာလောက်တာပဲဖြစ်ဖြစ်တစ်ဖက်နိုင်စီနီနိုင်တဲ့စီနီလောက်လိုက်တာပဲဖြစ်ဖြစ်နောက်ဆုံးတစ်ချက်ကလေးအတိရသွားတဲ့အချိန်မှာသူပြောင်းလဲသွားပြီးတော့ငါနိုင်ငံတော်အတွက်ငါအကျိုးပြုရမယ်ဆိုတော့ message လေးပေးထားကြတာပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ကအခု ND ကိုစူးစမ်းနေတယ်ပေါ့နိုင်ငံတကာနိုင်ငံမှာကျွန်တော်တို့မိခင်နေထိုင်နေတဲ့အချိန်မှာလူတိုင်းလူတိုင်းမှာနိုင်ငံရေးကိုဟိုသိကြမှာလဲသိမယ်စိတ်ဝင်စားကြမှာလဲဝင်စားမယ်ဒါပေမဲ့နိုင်ငံအရေးကိုတော့စိတ်ဝင်စားရမယ်သိရမယ်ကျွန်တော်တို့လူငယ်တွေဆိုနောင်လာမယ့်အနာဂတ်တွေရဲ့အနာဂတ်ဒီဖြစ်တဲ့ကြောင့်နိုင်ငံအရေးနိုင်ငံရေးမို့နိုင်ငံအရေးနိုင်ငံကျွန်တော်လည်းနိုင်ငံရေးနားမလဲဘူးဒါပေမဲ့နိုင်ငံအရေးတော့ကျွန်တော်နားလဲတယ်ဥပမာအဖြစ်ပေါ့အဲစသဖြင့်ကျွန်တော်တို့ပတ်ဝန်းကျင်မှာမတရားမှုတစ်ခုဖြစ်နေတယ်ဒါကိုကျွန်တော်တို့လက်ဖက်ကြည့်နေမှာလားမဟုတ်ဘူးကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ညာသင်ပေးရမယ်ဟေးဆိုတော့ညာသင်ပေးပြီးကျွန်တော်တို့တက်သွားရမယ်သူမတရားလုပ်တယ်ဆိုတော့ဟာကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့ဒီဥစ္စာကိုဖျံပြရမယ်ပြီးပေါ်လို့ရှိရင်ကျွန်တော်တို့မတရားဖြစ်နေတဲ့ဟာကိုတရားသောနည်းလမ်းနဲ့ဖြေရှင်းရမယ်အဲ့ဒီလိုသဘောတရားလေးတွေကျွန်တော်ကပေးချင်တဲ့ message အများအားပေးတယ်ဗျာအဲပရိသတ်ကြီးကိုလည်းတောင်းဆိုချင်ပါကျွန်တော်ရိုက်ထားတဲ့ကားတွေအများကြီးရှိတယ်အဲ့လိုပေါ်ယုံတင်ခွင့်မရသေးတဲ့အချိန်တွေမှာလည်းရှင်မဟိုတခင်ကြီးနဲ့ငပိတိုးစရာဆိုတဲ့ကားဆိုတဲ့အားလားမိန်းမသားနှစ်ယောက်ကို90 CD ဒီပတ်စံရှိအတိုင်းဝန်တစ်ခုက90 CD လုတ်ပြီးတော့ဘဝပျက်စီးသွားအောင်လုပ်တဲ့ချိန်မှာကျန်တဲ့လူတွေမတိလိုက်ပဲနဲ့အဲ့လိုမျိုးတွေဘဝပျက်သွားတဲ့လူတွေအများကြီးရဲ့ဘဝဇလန်းလေးတစ်ခုရိုက်ထားတာရှိတယ်တခင်ကြီးနဲ့ငပိတိုးစရာဆိုတဲ့အဓိကတော့မင်းသမီးဇာဖြစ်နေတဲ့ခါကျတော့ယုံတွင်ခွင့်မရအောင်ဖြစ်နေတယ်ပေါ့နော်ဒိုနီလက်ကောင်းပဲအဲ့လိုဟာမျိုးလေးတွေပေါ့။နောက်မိဘမေတ္တာနဲ့ပတ်သက်လို့ရှိလာအဲ့လိုရှေးသွားနှောက်လိုက်လို့ဟာမျိုး။အဲ့လိုမျိုးလေးတွေပေါ့ကျွန်တော်မင်းကလေးတွေနဲ့ပတ်သက်တဲ့ဟာမျိုးလေးတွေပေါ့မိမတွေဆိုပေမဲ့အဲ့လိုကျွန်တော်တို့လိလူရှုထားတဲ့ဟာမျိုးသူတို့ကလည်းနိုင်ငံမှာနိုင်ငံဌာနမှာအရေးပါတာပဲ။အဲ့လိုကားတွေကကျွန်တော်ရိုက်ထားပြီးသားတွေရှိတယ်ဒါပေမဲ့တင်ခွင့်မရသေးတာပေါ့နော်အဲ့လိုမျိုးလေး။ဖီရစုနဲ့လည်းပြပါသေးလို့ပိသက်ကြီးကလည်းကျွန်တော်တို့အားပေးပါအောင်လို့ဆက်လက်ပြောတယ်။ကျေးဇူးများတင်ပါတယ်ခင်ဗျာ